အိုင်ヨヨーヨーးနာမီဒီယာဖွဲ့စည်းတွေနဲ့ဖွဲ့စည်းထားတဲ့နိုင်ငံတကာမြန်မာတက်တင် BNI ဟာ Editor and Ira Morris Hiroshima Foundation ကပေးအပ်တဲ့ငြိမ်းချမ်းရေးနဲ့ယဉ်ကျေးမှုစု Peace and Culture စုကိုရရှိခဲ့ပါဗါကြောင့်ဒီစုကိုရရှိခဲ့တာလဲဆိုတာဆိုဝေးရတင်ဆက်ပေးထားပါဗါအဲ့ဒီငြိမ်းချမ်းရေးနဲ့ယဉ်ကျေးမှုစုကို Foundation ဘုတ်အဖွဲ့တွေရဲ့စောင့်ကြည့်ရွေးချယ်မှုနဲ့ပေးအပ်ခဲ့တာဖြစ်တယ်လို့ BNI ဖွဲ့ရဲ့ Managing Director ဒေါက်တက်တင်ညူကပြောပါဗါ တို့ပြ हुआ ਨੇ တည်ဆင်သွားတာမဟုတ်ပဲね။တို့အနေနဲ့ဒါ DPNI ကနေပြီးတော့မှထုတ်လုပ်တဲ့သတင်းအချက်အလက်တွေကိုတို့စောက်ကြည့်တယ်။စောက်ကြည့်ပြီးတော့ခုနကပြောတဲ့ဒီဟာဘောလို့ငင်းချမ်းကြီးကိုဟာရှစ်ရှုတဲ့အပ္ပရမရွေးရရင်ခြင်းမှုတွေကိုဖော်ထုတ်တဲ့ဒီသတင်းနေတိုင်းသားတွေရဲ့အရေးကိစ္စရပ်တွေကိုလည်းပဲတို့တို့တွေကတော့စင်စက်မဖြစ်ရေးသားတဲ့ဆိုတဲ့ဟာလေးတွေကိုတို့ကမြင်နေပေါ့เนาะ။အဲ့ဒီပေါ်မှာတို့ကြည့်ပြီးတော့မှပဲတို့ရဲ့ဘုတ်ထွက်ကနေပြီးတော့ရွေးချယ်ဆုံးဖြတ်လိုက်တဲ့သဘောလို့တို့တို့ကရှင်းပြပါဗျာ။ ဗီအန်အာမြင်းချင်းလုပ်ငန်းစဉ်မှာပါဝင်လှုပ်ဆောင်နေုံသာမကလူခွင့်ရေးဒီမိုကရေစီအရေးတွေကိုအခြေခံပြီးတော့မတူကြွယ်ပြားတဲ့လူမျိုးစုတွေရဲ့အတန်တွေရိုးရယင်ချင်းမှုတွေကိုဖော်ထုတ်ပေးနေတဲ့အဖွဲ့အစည်းဖြစ်တဲ့အတွက် Foundation ဘုတ်အဖွဲ့ကစွပ်ပေခဲတာဖြစ်တယ်လို့ဗီအန်အာရဲ့မူဝါဒကြီးရကော်မတီဥက္ကဌနန်ဖောဂီကပြောပါရယ်မတူကြွယ်ပြားတဲ့အတိုင်းသားဘာသာစကားဆိုတာတိုင်းရင်းသားမျိုးနွယ်ဆက်ဆက်တာကနောက်တစ်ခုကလည်းနိုင်ငံတကာသိအောင်လဲဒီအတိုင်းသားဒီသားတွေကမသိနေလို့နိုင်ငံတော်မှာမသိနေသေးစီ English လို့လည်း bahasa ပြန်ပြီးတော့ဒါ international audience တွေကိုပေါ့နော်နိုင်ငံတကာကအပြည်ပြည်တွေလည်းအသိပေးတဲ့ပုံစံမျိုးမျိုးထုတ်တဲ့အခါကျတော့အဲ့ဒါကိုသူတို့ကအာတီမံပြတဲ့အတွက်ကြောင့်မို့လို့ယူချေပြီးတော့တ िसू သေးတယ်လို့ပြောတယ်ပေါ့နော်အဒစ်တန် and Ira Morris Hiroshima Foundation for Peace and Culture ရဲ့2015年ကြီးကထုတ်ပြန်ချက်ထဲမှာ BNI ဟာတရိုင်းသောဒိဋ္ဌာနာ25ဖွင့်တဲ့ဖွဲ့စည်းထားတဲ့ဒိဋ္ဌာန်ဖွဲ့စည်းဖြစ်ကနိုင်ငံတွင်းနဲ့ နိုင်ငံပြည်မကိုတည်င်းတွေကိုရဲရဲစွာတင်ဆက်နေပြီးရဆက်ကြမ်းကြုတ်မှုတွေနဲ့လူသားမျိုးနွယ်ပေါ်ကျွလုံနဲ့ရာဇဝတ်မှုတွေကိုတည်င်းဖော်ပြပေးနေတယ်လို့နိုင်ငံတကာပြည်သက်အတွက်လဲအင်္ဂလိပ်ဘာသာပြန်ဆိုပြီးတင်ဆက်နေတာဖြစ်တယ်လို့ဖော်ပြပါရှိပါတယ်။ဒါ့အပြင် BNN ရဲ့နေ့တော်စာညင်ချမ်းအတ္တဆမှုအထုံးမှုတွေအပြင်အထူးသဖြင့်2021ခုနှစ်ဖေဖော်ဝါရီလကဆီယနာဒိန်ပြင်းနောက်ပိုင်းလူခွရင်တဲ့ဒီမိုကရေစီရဲ့အတွက်မဆုံမနစ်ပါဝင်မှုတွေအတွက် ဟီရိုရှိမားစုကိုချင်းမြစ်တာဖြစ်တယ်လို့ထုတ်ပြန်ချက်တည်းမှာထက်တွင်ဖော်ပြထားပါတယ်အတိအကျတော့ဒါ PANI နဲ့ PANI ဖော်ဝင်တဲ့အပြင်ပေါ်တော့လွတ်လပ်တဲ့သတင်းမီဒီယာတွေအတွက်ကတော့အာနိုင်ငံတကာက ဒီလိုမျိုးအတိအမှတ်ပြုပေးလိုက်ခြင်းအားဖြင့်တို့တို့ကရှက်စက်ပေါ်တော့ဒီမြန်မာနိုင်ငံအရေးနဲ့ပတ်သက်ပြီးတော့အများကြီးအာဒီတည်တင်းဘိုင်ဆန်နစ်တစ်ဆင့်ဖော်ထုတ်သွားလို့ရတယ်ဒီမှာပြအရေးနဲ့ပတ်သက်ပြီးနိုင်ငံတကာရဲ့ဝန်ဟံထောက်ခံမှုတွေပုံပေါ်ရရှိအောင်လည်းလှုပ်လို့ရနိုင်မဲ့ဒီအာလမ်းကြောင်းလေးတွေလည်းပဲရှိသွားမယ်ပေါ့လေနော် နောက်တစ်ခုကကျတော့လည်းပဲဒီလွတ်လပ်တဲ့သတင်းမီဒီယာတွေ၊ဒိုင်းနာမီဒီယာတွေရဲ့ယဉ်ရှိဖွံ့ဖြိုးရေးနဲ့ဒီယဉ်ရှိရည်တင်နိုင်ရေးတွေအတွက်လည်းအများကြီးအထောက်အကူပြုနိုင်မယ့်အခြေအနေတစ်ခုရှိလာမယ်လို့ကျွန်မနေနဲ့တာယုံကြည်ပါတယ်။အခုရရှိခဲ့တဲ့စုဟာမြေမြမာလက်တွဲတွင်ဆင်းလှုပ်ဆောင်နေတဲ့အဖွဲ့ဝင်အဖွဲ့စည်းတွေရဲ့သတင်းထောက်တွေ၊စီဂျီတွေကိုဂုံပြုတယ်လို့မှတ်ယူနိုင်တဲ့အပြင်လူခွင့်ရေး၊ကိုပိုင်ပြဌာန်း권 Federal Democracy ပြည်ထောင်စုတည်ဆောက်နိုင်အောင်လှုပ်ဆောင်ရမယ့်တာဝန်ဟာလည်း พอพี่ชิลาเดลลูก BN9 ก็สู้ပါတယ်